ဖေးစိတ်ဆရာဝန်ကြီးဒေါက်တာအောင်ထက်ထွန်းမှာတိုင်းရိုင်းအကျင့်ယောဂတိကောင်းစရာကောင်းစဉ်ဖြင့်တိုင်းရိုင်းအကျင့်ယောဂနှင့်ပတ်သက်ပြီးဘဟုသုတများအားဟောပြောများဝေပေးပါယင်လေးစားစွာဖိတ်ခေါ်ပါရရှင်အားလုံးမင်္ဂလာပါအကျွန်တော်တို့ဒီနေ့ပြောချင်တဲ့အရာတော့ဒီတိုင်းရိုင်းအကျင့်ပေါ့တိုင်းရိုင်းကအလူရီယာတော်များနဲ့ကြောက်ကြတယ်လေမိမအကျင့်ထွက်လာပြီဆိုရင် ကြောက်တာပေါ့ကြောက်တဲ့ဆိုတော့ဒီကတော့ကင်းစားဖြစ်ကြမှာလားဒီကတော့ဒါပဲဆိုရင်ကြတယ်အဲ့တော့လေမိမအကျိတ်ထွက်ပြီဆိုရင်အဲ့အကျိတ်ကတရိတ်ကထွက်တဲ့အကျိတ်လားအစားဖြစ်နေတဲ့အကျိတ်တွေရှိသေးလားပေါ့နော်အစားဖြစ်နေတဲ့အကျိတ်ကတော့ဒီအစားတနေရာမှာပိုးဝင်လို့ဖြစ်ဖြစ်ကင်းစားကြောင့်ဖြစ်ဖြစ်ထွက်တဲ့အကျိတ်တွေရှိတယ်အများစုကတော့ဘေးမှာထွက်တာအဲ့တော့ဒီတရိတ်အကျိတ်တရ
ဒီသားရဲ့အကြောင်းလေးနဲ့အတူပြောပြချင်ပါတယ်ဒါတော့ကျွန်တော်ဟိုဒါ creativity ပဲကျွန်တော်ရဲ့ရတဲ့ဘွယ်လေးကျွန်တော်လက်ရှိလဲ lecturer consultant ပေါ့မြောက်လာပါဆေးရုံကြီးရေးစေတက်သူနဲ့ပါတောင်းထက်ဆောင်နေပါတယ်ပြီးကျွန်တော် member of American Thyroid Association ရဲ့ member လည်းဖြစ်ပါတယ်တော့အစအနေနဲ့ thyroid ဆိုတာဘာလဲ thyroid ဆိုတာကျွန်တော်တို့ဒီလူတိုင်းမှာရှိတဲ့အရာအဲ့ thyroid ကလူတိုင်းမှာရှိတယ်ကျွန်တော် level ရဲ့ရှိမှာရှိတယ်လူတိုင်းမှာရှိမယ်မမြင်ရဘူးစမ်းလို့လေမတွေ့ရဘူးအဲ့ဆိုရင်ပုံမှန်အဲ့တော့ဒါရိုက်ဆိုတာဒီမှာပြထားသလိုပဲသေးသေးလေးတစ်ဖက်ကို4 cm ဝင်းကျင်ပဲရှိတယ်။ဒါ butterfly shape လို့ပြောတယ်။လေးပြားလေးနဲ့တူတယ်။ဘယ်ဘက်မှာတစ်ခုရှိမယ်။ညာဘက်မှာတစ်ခုရှိမယ်။ဒါဒီ just below the Adam's apple ဆိုတာကျွန်တော်ဒီမှာဆန်းကြည့်လို့ရှိရင်ကျွန်တော်ဒီ less low လို့ခေါ်တာပေါ့။မိန်းကလေးမှာတော့တိတ်မသိတာပဲ။ယောက်ျားလေးမှာဆိုရင်ဖောင်ဖောင်လေးရှိနေတတ်တယ်။အဲ့ဒါလေးရဲ့အောင်နာလေးမှာရှိတယ်။အဲ့တော့တိုင်းမှာဘယ်ပိုင်းနေပါလဲဆိုတော့ခုနပြောသလိုပဲညာဘက်ရှိတယ်ဘယ်ဘက်ရှိတယ်အလဲမှာဆက်ထားတဲ့ isthmus ဆိုတာလေးရှိတယ်၃ပိုင်းပါတယ်တော့ဒီတိုင်းကခန္ဓာကိုယ်အတွက်အရေးပါလားအရေးကိုအရေးကြီးရဲ့နေရာနေတောင်းထမ်းဆောင်နေပါတယ်ဘာကြောင့်လဲဆိုတော့သူတို့ကဟော်မုန်းတွေထုတ်တယ်သူတို့ထုတ်တဲ့ဟော်မုန်းတွေကခန္ဓာကိုယ်ရဲ့ဇီဝကံမဖြစ်စဉ်တွေကိုထိ ंछ ုပ်ထားတာရှင်းမြဆဲတွေအလုံးကဒီဟော်မုန်းတွေရဲ့ရိုးသရမှုခံစားတယ်။ဘာတို့ဘာရီထုတ်လဲ။တို့ကဘာရီထုတ်လဲဆိုတော့ကျွန်တော်ကဒီ thyroxine လို့ခေါ်တဲ့ D4 triiodothyronine လို့ခေါ်တဲ့ D3 အလွယ်ပြောရင် D3 နဲ့ D4 နဲ့ထွက်တယ်။တို့ကနေပြီးတော့ခန္ဓာကိုယ်အတွက်လိုအပ်တဲ့ဟော်မုန်းတွေကိုထုတ်ပေးနေတယ်။အဲ့ဟော်မုန်းတွေကခန္ဓာကိုယ်ရဲ့ဒီဘက်ကမာရီကိုထိ ंछ ုပ်ထားတယ်။တော့သူတို့များလာရင်ကျွန်တော်ကားတစ်ခုဝယ်လီပြောင်းနင်းလိုက်သူတို့ပဲခန္ဓာကိုယ်မှာရှိတာအကုန်မြန်လာတယ်။သူတို့နည်းသွားရင်ခန္ဓာကိုယ်မှာရှိတဲ့လှုပ်ဆောင်ချက်တွေအားလုံးနှီးပြီးသွားတယ်။အဲ့တော့သူတို့ကပုံမှန်ထဲမှာရှိနေမှာပုံမှန်ခန္ဓာကိုယ်ကလေပတ်နိုင်မှာ။အဲ့တော့သူတို့ကထုတ်တယ်သူတို့ထုတ်တယ်သူတို့ထုတ်ပြီးမဲ့သူတို့ဒီတိုင်းမထားဘူး။ခုနောက်ကပြန်ထိန်းတယ်။ဘာလဲပြန်ထိန်းလဲဆိုတော့ TSH ဆိုတာကတန်ထိနေ TSH ကအုံကနေထုတ်ပြီးတယ်။ဘာသူတို့ကပြောင်းပြန်တက်ရောက်တယ်။ခန္ဓာကိုယ်မှာပုံမှန်ထွက်နေလို့ရှိရင် TSH ကလည်း T4 ရီ D3 ပုံမှန်ထွက်နေလို့ရှိရင် TSH ကလည်းပုံမှန်ပဲ။အဲ့တော့ခန္ဓာကိုယ်မှာ T4 ရီ D3 ရီများလာပြီးဆိုရင်ထိ ंछ ုတဲ့ကောင်ကဘာပြန်ထွက်သွားတော့နည်းသွားတယ် TSH ထုတ်အဲ့တော့သူက TSH ကြီးများသူကပြောင်းပြန်တက်ရောက်တယ် TS3 T4 တို့ TSH တို့တက်လာပြီး T3 တို့ T4 တို့တက်လာပြီးဆိုရင် TSH ကထွက်တာနည်းသွားတယ်ဟုတ်ဟော T3 T4 တွေပြန်ထုတ်တာနည်းအောင်လို့တကယ်လို့ T3 T4 တွေထွက်တာနည်းနေပြီဆိုတော့ TSH ကညားလာတယ်မင်းတို့အလုပ်လုပ်ရတော့မယ်အောက်ခြေလုံသားတွေနဲ့အလုပ်ရှင်တွေတူတယ်အောက်ကလူတွေကအရင်အလုပ်လုပ်နေပြီဆိုရင်အပေါ်ကတိတ်လုပ်ဆရာမလို့တော့နည်းသွားတယ်အောက်ကလူကတိတ်မလုပ်တော့ဆိုရင်အပေါ်ကများများခိုင်းရတယ်အဲ့လိုဖြစ်တယ်အဲ့တော့ DRTSH နဲ့ DD အဲ့တော့ကျွန်တော်ဒီဟော်မုန်းတွေစတဲ့ခါမှာအများစုကတော့ free T4 ပေါ့တကယ် active အလုပ်လုပ်နေတဲ့အများစုလုပ်နေတဲ့ဟာ free T4 ကိုစစ်တယ်ကျွန်တော် TSH ကိုစစ်တယ်နှစ်ခုစစ်တယ်အဲ့တော့တစ်ခုကတက်ရင်တစ်ခုကကြာမယ်တစ်ခုကတက်ပြီးတော့တစ်ခုကပုံမှန်ဖြစ်နေနိုင်တာလေးရှိတယ်ဒါတော့အသေးစိတ်ဆိုတော့ဒါဟော်မုန်းထိန်းတဲ့ခါမဟုတ်တဲ့ကြောင့်လို့
နောက်ဟောင်းနဲ့ပတ်သက်ပြီးပြောတဲ့ခါကျတော့ရှင်းပြအောင်အဲ့တော့သူတို့ဘာတွေထိန်းလဲဆိုတော့အုံနောက်နှလုံးအစုပ်အသေးနှလုံးအကုန်ပါပဲအဲ့တော့ဒီဟောင်းနဲ့များလာပြီဆိုရင်စိတ်တွေညံလာတယ်စိတ်တွေတူလာတယ်စိတ်မရှိတော့ဘူးဒါလုံနေနေဟိုကလှုပ်ချင်လာတယ်ဟိုကလှုပ်နေဒါလှုပ်ချင်လာတယ်ကြောက်ရွံ့တွေခက်လာတယ်နောက်ပြန်နှလုံးကုန်လာရင်ညံလာမယ်ရှင်နေတုံလာတယ်မောလာတယ်ဟောင်းနေညားလာတယ်အဲ့တော့ဦးရီကပုံမှန်လှုပ်နေတယ်ပူပြီးမြန်မြန်လှုပ်တော့တချို့တွေကဒီနေစားတူကလှုပ်ရတဲ့အလုပ်တွေကိုတစ်နေ့တစ်ခါလောက်သွားပြီးမယ်အဲ့ချိန်မှာဆိုရင်နှစ်ခါသုံးခါလောက်သွားနေရတယ်ရှိတယ်အဲ့တော့ဒီခဏကွာအင်နာဂျီကိုပူသုံးတယ်ပူသုံးတော့စားတယ်စားသလောက်မဝဘင်းနဲ့ပိန်ပိန်လာတယ်ခဏကွာမေးဆက်ချောက်ဖြစ်လာတယ်ခဏကွာ energy အများကြီးသုံးတော့ခိရီထွက်လာတယ်ပူလာတယ်ဒါတွေခံစားရတဲ့ဟော်မုန်းတွေတိုင်းကြောင့်ပြောင်းပြန်ခဏကွာနှေးသွားတာပေါ့အစိတ်တွေကလေးလာတယ်ဘာမှမလုပ်ချင်တော့ ETA စီဖြစ်လာတယ်စိတ်မတူတတ်တော့ဘူးသူကြီးနဲ့အဲ့တော့သူကြီးနဲ့ဟိုတွေးဒီတွေးအတွေးတွေများပြီးကြောက်တာတွေဝင်လာတဲ့နှလုံးခုနိုင်နေနှေးသွားတယ်အဲ့လူကြီးကြတော့ခဏကွာဘာမှမစားမတော့ဘင်းနဲ့သူကြတော့ပြောင်းပြန်မစားမတော့ဘင်းနဲ့နည်းနည်းစားလဲဝရတယ်အဲ့လိုဖြစ်လာတယ်နောက်ချီလက်ဒီရောင်လာမယ်ကိုလက်ကြသားတွေနာလာရရှိတယ်ဟော်မုန်းတွေနည်းသွားပြီဆိုရင်အဲ့တော့များတာလည်းမကောင်းဘူးနည်းတာလည်းမကောင်းဘူးပုံမှန်ပဲအကောင်းဆုံးအဲ့တော့ကျွန်တော်တို့ကဒီပုံမှန်တရက်ကဒူရီမှာရှိနေပြီမဲ့မြင်လဲမမြင်ရဘူးစမ်းလို့လည်းမတွေ့ရဘူးမြင်လဲမြင်တယ်ဆဲလို့လည်းတွေ့နေပြီဆိုရင်တခုလွယ်နေပြီအဲ့တော့ဘာဖြစ်နိုင်လဲဆိုတော့အထဲမှာတခုခု노ဂျူးလေးအလုံးလေးအကျိတ်တွေတိုင်းမှာရှိနေပြီလားပေါ့အဲ့တော့ကို့မှာအလုံးကျိတ်တွေဆဲလို့တွေ့နေပြီဆိုရင်ကျွန်တော်ကဘလို့အဲ့ဒါကိုစနစ်ကျလေးဖြစ်အောင်ကုကြမလဲအဲ့ဒါအရေးကြီးဆုံးပဲအဓိကတော့နှစ်ခုလိုတယ်တရက်ကပုံမှန်မဟုတ်တော့မြင်နေရပြီအဓိကနှစ်ခုလိုတယ်တစ်ခုကဘာလဲဆိုတော့တရက်ဟော်မုန်းခုနကပြောတဲ့ဟော်မုန်းတွေမှန်ရဲ့လားဆေးရတယ်နောက်တစ်ခုကတော့အဲ့တရက်ကဘာဖြစ်နေပြီလဲအကျိတ်တွေရှိနေရလားရောင်းနေတာလားသိဖို့လိုတယ်အာတဆောင်းကရိုက်ဖို့လိုတယ်အဲ့တော့ကျွန်တော်ခုနကပြောတဲ့ဟော်မုန်းတွေဆက်လိုက်လို့ရှိရင်ဟုတ်နေများတာကိုကျွန်တော် hyper thyroid လို့ခေါ်တယ် hyper hyper နဲ့ပြောနေကြတာ hyper thyroid ဟောင်းနေနေတာကြတော့ hypo thyroid hypo လို့ပြောကြတယ်ဒီယောဂရှင်အများစုပြောကြ hypo thyroid ပေါ့နောက်တစ်ခုကတော့ကျွန်တော်တို့ကပုံမှန် u thyroid လို့ခေါ်တဲ့ normal ပေါ့အော်ကျွန်တော်ကဒီ thyroid ကလူကျူးရှိရင်အကျိတ်တွေရှိရင်ပဲဖြစ်ဘာဖြစ်ဖြစ်ဟော်မုန်းတွေမမှန်ဘူးဆိုရင်ကျွန်တော်တို့ကအဲ့တော့အရင်ကုရတယ်ဟော်မုန်းမှန်အောင်ဈေးနဲ့ပြန်ညှိရတယ်အဲ့တော့အဲ့တော့အရင်ဆုံးညှိရတယ်ကျွန်တော်ကအတရက်ကအကျိတ်ရှိလို့ခွဲရမယ်ဆိုဘူးဟော်မုန်းတွေမမှန်ဘူးသူတို့ပြန်ဟော်မုန်းတွေများနေလို့ရှိရင်ခွဲလို့မရဘူးဟော်မုန်းများတဲ့ချိန်မှာခွဲရင်နှစ်ယောက်ကနှစ်ယောက်မှာတစ်ယောက်အသက်အနေရှိကျွန်တော်တရက် storm လို့ခေါ်တယ်ဒီတရက်တွေကဟော်မုန်းတွေကခွဲနေတဲ့အချိန်ပြမှာပြေကြရအောင်အများကြီးစိတ်ထွက်သွားတယ်ထွက်သွားပြီးတော့ခဏကွာထိန်းလို့မရတော့အောင်ပူလာမယ်နောက်ခုနကရ180ကျော်နဲ့ကဘလို့မထိန်းလို့မရအောင်ဖြစ်ပြီးအသက်အနေဆုံးသွားတတ်တယ်အဲ့တော့တရက်ဟော်မုန်းများတဲ့ချိန်မှာခွဲရင်အနေရှိတယ်အဲ့တော့ကျွန်တော်ဟော်မုန်းကိုညှိရတယ်ဟော်မုန်းတွေကခုနကအဓိကတော့ FT4 ပေါ့နော်ညှိအများစုကတော့ FT4 TSH ပေါ့ပုံမှန်ထဲမှာပြန်ဝင်သွားတဲ့ခါကျကျွန်တော်ခွဲဒါပေမဲ့အချို့အခြေအနေလေးရှိတယ်အဲ့လိုနဲ့တယောက်ဆိုရင်ကျွန်တော်ရှမ်းပြည်ကကောင်မလေးတယောက်အကြီးပဲဘလို့ရိုးလောက်ကြီးရဲ့လို့ပဲကျွန်တော်ပြောကြတာပေါ့ဟော်မုန်းကဘလို့ဝဲညင်ညီ54တော့ပုံမှန်ပဲဒါကြောင့်နဲတောင်းနေနေတယ် TSH ကတက်မလာတနည်းခွဲလောက်ဆောင်နေတက်မလာတက်မလာတော့ဆိုကြတော့ကျွန်တော် endocrinologist ပေါ့ကျွန်တော်ဒီဟော်မုန်းအထူးတွေနဲ့ကျွန်တော်တိုင်ပင်ရတယ်ဒီအချိန်မှာခွဲလို့ရလားမရဘူးလားပေါ့သူကလည်းတို့ဆန်းစစ်ပြီးတော့ဟိုဟော်မုန်းကတော့ TSH ကတော့မမှန်ဘူးအော် TSH က response လုပ်တာနှီးနေတဲ့သူတွေဖြစ်ရှားတာပေါ့နော်ရှိတော့ရှိခွဲလိုက်ပါ clinically ပါဒီလက်ရှိအချိန်တွေမှာဟော်မုန်းတွေဟိုပြောရဲခွဲတဲ့အချိန်တွေမှာဟော်မုန်းတွေများပြီးတော့အစိတ်တက်နေတဲ့အနေနဲ့မရှိပါဘူးဆိုတော့မချက်လေးပြန်ပါတယ်
အဲ့ဒီညာရောကျွန်တော်ခွဲတယ်အော်အခြေရှိပြီတရမှာအဲ့အခြေကဘယ်လိုဆက်စစ်မလဲအော်ဆောင်ရဲ့အော်ဆယ်ရစီတီမြေးရှင်မူလားဒီအခြေကိုကျွန်တော်ဒီအကူရတဲ့ကျွန်တော်တို့မှာဓမ္မပညာရှင်တွေဓမ္မအထူးအခုပညာရှင်တွေရှိပြီဆိုရင်အရဆောင်ရိုက်လိုက်တာဟာ CT scan ထက်ပိုပြီးတော့ကျွန်တော်တို့ကဒီ thyroid နှုတ်ကြူးတွေအကြောင်းပိုသိရတယ်အော် CT ကမလိုတာမဟုတ်ဘူးအချို့အခြေအနေမှာလိုတယ်အလုံးကြီးအရင်ကြီးလို့ရင်ကောင်းနဲ့ဆင်းသွားတယ်ဘယ်တော့ဒီဆင်းသွားလဲသိချင်တယ်လိုတယ်ကိစ္စအရန်ကိုခက်ကက်နေတယ်ပြီးမှဥနောက်ကိုသွားတယ်တိလိကျော်သူပြန်ကျော်ရေးရှိတယ်အဲ့ဒါနဲ့ဆက်ဆက်မှုရှိမှရှိသိချင်တဲ့ခံပြုဆိုရင်တော့လိုတယ်ဘာကြောင့်လဲဆိုတော့အော်တိုဆောင်းက CD ထက်တန်ရိုက်မှာအရေးကြီးတယ်ကျွန်တော်အဲ့ဒါ gold standard လို့သုံးတယ်တန်ရိုက်နေလို့ရှိပြီဆိုရင်အော်တိုဆောင်းရိုက်ဖို့လိုကိုလိုတယ်ဘာလို့လဲဆိုတော့ CD မပေးနိုင်တဲ့ဟာရှိအဲ့တော့ဒီနေ့မှာအဆောင်ရရလိုက်လို့ရှိရင်အလုံးရှိတယ်မရှိဘူးသိရမယ်အဲ့လုံးကတစ်လုံးနဲ့လားနှစ်လုံးလားအရေးအိလားအသားလုံးလားအရေးရောအရေးအသားလုံးနဲ့ရောနေအရေးအိလားရွယ်စားဘလောက်ကြီးတယ်စစအတိအကျသိရအခြားသိကျင်တဲ့ information တွေရှိတယ်အဲ့လေးလေသူကအဆောင်ကပေးနိုင်တယ်အဲ့ဒါကိုကျွန်တော်တကမ္ဘာလုံးမှာတုံးနေတဲ့စနစ်တွေနဲ့တိုင်းတာပေါ့နော်အဲ့တော့ကျွန်တော်ရေဘူးရပေါ့ခုမှတားရမှာအခြေရှိပြီဆိုရင်ไอ้ไอ้ไอ้กะเบยွယ်ซ้าหลอกชื่อเลยซะหม่นลงยาดาတော့ကျွန်တော်เปเซ้ลงนี่ပေါ့အဲ့ဒါဆို1 cm หลอกရှိတယ်ညီဘဲဆန်တော့ဆိုရင်ညီဘဲစီးလောက်ဆိုရင် 2 cm စီဗီတီလောက်ဆိုရင်တော့ 3 cm တကြာတီလောက်ဆိုရင် 4 တမယာတီလောက်ဆိုရင် 5 ပေါ့เนาะချဲဦးလောက်ဆိုရင် 6 cm လောက်ရှိရဲ့အလုံးဖြစ်နေပြီလို့ရေဦးရမှန်းလို့ရတယ်အဲ့တော့ဒီရွယ်ซ้าကလည်းအရေးကြီးအဲ့တော့ဒီခုနပြောတဲ့ရွယ်ซ้าတွေဝယ်တားရတဲ့မှာပြန်ထည့်ပြအဲ့တော့အဲ့လိုရှိနေပြီအဲ့တော့သူကဒါအကြမ်းမြင်ပြောတာအရွယ်စားသီးလေးလေးခွဲရဖို့နည်းလေးလေးဒါအကြမ်းမြင်ပြောတာပုံမှန်4 cm လေးရောက်ပြီဆိုရင်ခွဲဖို့ကတော့တော်တော်လေးများနေပြီလို့ခွဲရဖို့ကတော်တော်များနေပြီလို့ပြောတာတော့ is size important အရွယ်စားရေးကြည့်လားပေါ့တန်ရိုက်ဒီမှာအနုကျူးရေးစမှာရေးကြည့်ပြရ yes တတော်ကိုအရေးကြီးတယ်မှာပါတယ်ဘာကြောင့်လဲဆိုတော့ခုမှရှိတဲ့ thyroid ကအာထဆောင်ရဲ့လဲလို့1 cm အောက်ထဲသေးတယ်ဆိုရင် negligible နေသိပြီးတော့ခေါင်းထဲထည့်ကြဖို့မလိုဘူးအဲ့အခြေက4 cm နဲ့များကြီးသွားပြီဆိုရင်တော့သေချာတယ်အဲ့ဒီကိုတော်တော်ဆိုင်ရမယ်အလုံးနဲ့မှပါတော့ဘာကြောင့်လဲဆိုတော့ဒီ data research paper တွေပါအဲ့ဒီမှာရေးထားလေးတစ်ခုပဲအဲ့တော့2 cm ကျော်တဲ့ခါဒီမှာ2 cm ကျော်တဲ့အလုံးတွေကအင်စာဖြစ်ဖို့က15%ခန့်လုံးရှိ2 cm ဆိုတာ ਨੇ အဲ့တော့ဒီ ultrasound ရတဲ့ခါမှာကျွန်တော်က bar snip ကိုသုံးရတယ်ဒီကဘာလုံးသုံးနဲ့အများစုလက်ခံတဲ့ snip ကိုသုံးရတယ် Asia ဆို American College of Radiologists ကထုတ်ထားတဲ့ thyroid system ဆိုတော့ဒီကဘာလုံးကြီးပါသုံး snip နဲ့ဒီအလုံးတွေကိုဆန်းစစ်ပြီးတော့အမှတ်ပေးပြီးတော့ခွဲထုတ်ဘယ်လိုခွဲထုတ်လဲဆိုတော့ခွဲချမ်းစိတ်ပြလိုက်တာပေါ့အဲ့တော့သူကဘာယိုပြလဲဆိုတော့ကြာတော့တော့ငါအချက်50ကိုကြည့်တယ်ဘာတွေပါတယ်လဲအောက်ဆောင်မှာရက်လို့ရှိရင် echogenesis လို့ခေါ်တယ်ပြူရာမဲသလားအဲ့ဒီလုံးက shape ကဘယ်လိုလဲရှိဘေးကိုကားနေရလားအပေါ်ရှိနေရလားသူ့ရဲ့အနာသက်တွေကောင်းရင်လားအဲမှာရှိတဲ့မှာအခြားအချက်လက်တွေရှိသေးလားဆိုတော့ဒီ50ကိုကြည့်ရတယ်။အဲ50ကိုကြည့်ပြီးတော့အမပီစီမင်းနဲ့ကျွန်တော်နောက်ပါရှင်းပြမှာ။အမပီစီမင်းနဲ့ဆက်သွားတယ်။အဲ့တော့ပထမဆုံးချက်ဖြစ်တဲ့အဲမှာဘာပါတာလဲအလုံးကအလုံးကအရေးကြီးပဲလုံးလုံးအရေးဆိုရင်တက်မှတ်မပေးကြမလို့0မဟုတ်ဘူးအဲမှာကစပွန်ဂျီဖောင်းပေါ့မြုပ်စီလေးဖြစ်တယ်။အဲ့ဒါလေကောင်းသေးတယ်မဟုတ်ဘူးအထဲမှာကအရင်နဲ့အသားနဲ့ရောအရင်နဲ့အသားလုံးနဲ့ရောနေပြီဆိုရင်ကျွန်တော်တက်မှတ်ပြီးလေလုံးလုံးကြီးအသားလုံးဆိုရင်နှက်မှတ်ပြီးရတယ်။သ
အမလေးနောက်ပိုင်းညာဆုသွားတယ်အခုကျွန်တော်စီရိုက်လိုက်လို့နောက်ပြောရဲအရေးကြီးဆိုရင်ဒီလိုထွက်မှာမမေးအဲ့တော့အဲ့မျိုးဆိုရင် 0 hyper or iso equate tune နေတယ်ဆိုရင်ဒီမှာဖြူနေတယ်သို့မဟုတ်ဘေးကတားရိုက်နေတူတူပဲပုံမှန်ဟာနေတူတူပဲဆိုရင်တမတ်နည်းနည်းလေးမဲလာပြီဆိုရင်နှစ်မက်တော်တော်ကြီးကိုမဲသွားရင်တော့သုံးမက်အမလေးပေးရတယ်အော်အရွယ်စားကိုဒီ shape ပုံမှန်ကြည့်ရတယ်ပုံမှန်ကတောင်းလိုက်ကဒီလိုအတဆောင်းကိုဒီညာပြုတ်ကိုတက်တက်ထားပြီးထောက်လိုက်လို့ရှိရင်ဘေးကိုပူကျကားရတယ်ဘေးမကဘဲနဲ့အပေါ်ဒီလိုရှည်နေပြီအပေါ်ရှည်နေပြီဆိုရင် energy သုံးမက်ကိုပေးရတယ်အမအမက်ကအများ0နဲ့3နဲ့ဒါပဲကွာအဲ့တော့ margin ကြီးရ margin ဆိုတာဒီလုံးရဲ့အနာသက်ချောနေလားချောနေကောင်းတာ ill define သိပြီမချောတော့ဘူးသိမသိမသာတွင်ထင်ရှားဖြစ်နေပြီဆိုရင်အလျာသေးတယ်အဲ့အလုံးနေမှာအဲ့ခုနပြ margin ထဲမှာအလုံးထက်ထက်သွားတာမျိုးတို့အဘွားကြွက်သားရည်ရဲ့ကိုရောက်နေပြီဆိုရင်တော့ဒါအနေရှိတဲ့အချက်တွေဖြစ်တယ်အဲ့တော့တို့ကအဲ့ image တွေအားလုံးကိုပေါင်းရတယ်ဒါရောအခြားအချက်တွေပေါ့အထက်မှာ combat design ဆိုတာကိုဖတ်ပြီးအရေးအဲ့ဒီမှာတွေ့ရတယ်အဲ့ဆိုတော့ပုံမှန်ပဲအထက်မှာ classification လို့ကြောက်မုံလေးတွေတွေ့တာပြီးတို့ဘေးအလုံးကြီးကလုံးကကြောက်ဘင်းဖြစ်သွားပြီးတို့ပန်တိတ်အကွေဂျင်နစ်ဖူဆိုင်လေးတို့အောက်မှာရှိတာအမ်ဂူလီရှိလာပြီဆိုတော့ဒါတွေအရေးကြီးတဲ့ချက်တွေဖြစ်လာတယ်။အဲ့တော့သူကအဲ့အားလုံးကိုအမှတ်တွေအားလုံးစုလိုက်တယ်။စုပြီးတော့ဘယ်နှမက်ရတယ်လဲပြန်ပေါင်းတာ။ပြန်ပေါင်းတော့0တမက်မှာပေးဒီလုံးတော့ရှိတယ်။တမက်မှာမရအားဆောင်နေမှာအမဲ့ဝေးစီမဲ့ပြီတမက်မှာမရတော့ဆိုရင်တိုင်းရက်စ1တီဇာဘော့ကိစ္စမဟုတ်ဘူးတိုင်းရက်စ1နမက်ရတော့တယ်အဲ့ဒါဆိုရင်နမက်တိုင်းရက်စ1တော့မကောင်းဘူးဒါပေမဲ့ဒီကောင်ကအင်စာနဲ့တူတဲ့တန်စရာရှိစရာမတွေ့ဘူးလို့ပြောတာနည်းနည်းလေးတော့ကွာလာအော်တိုင်းရက်စ3နေနေတော့တန်ရရှိစရာကောင်းလာပြီ mildly suspicious direct 4 4မှတ်ရသွားတယ်4မှတ်ကနေ6မှတ်ရသွားတယ် moderately suspicious လေလက်စင်းလောက်တန်ရရှိစရာကောင်းလာပြီ9မှတ်နေအထက်ရသွားပြီဆိုရင် direct 5တော်တော်လေးကိုတန်ရရှိစရာကောင်းနေပြီဆိုတော့ဒီ reporting system ပေါ့ဒီ snippet ကနေပြီးတော့ ultrasound ကြည့်ရသူတွေကဒီ snippet နဲ့ရိုက်လိုက်လို့ရှိရင်ဒီအလုံးတစ်လုံးချင်းစီကိုကျွန်တော်တစ်လုံးချင်းကိုတို့ကဒီ MRI စနစ်နဲ့ရိုက်ရတယ်6လုံးရှိရင်6လုံးလို့ရရတယ်9လုံးရှိရင်9လုံးလို့ရရတယ်ရလဲလို့ရှိရင်ဘာထွက်လာလဲဆိုတော့သူ့နောက်မှာကျွန်တော်ကဘာဆက်လုပ်ရမလဲဆိုတာပါလာတယ်အဲ့တော့ direct 1ကျွန်တော်တို့အသားစားယူစရာအဲ့နဲ့ဆိုပြီးတော့အသားစားယူစရာမလိုဘူးဆယ်လေးလည်းယူစရာမလိုဘူး direct 2အဲ့နဲ့ဆိုပြီးအသားစားယူစရာမလိုသေးဘူး direct 3နည်းနည်းတန်ရရှိစရာကောင်းလာပြီအဲ့ဒါဆိုရင်ကျွန်တော်တို့ကအရွယ်စားက 2.5 cm နဲ့အထက်ခုနပြောတဲ့အဲကြောင့်အရွယ်စားလည်းအရေးကြီးတယ်။တန်ရရှိစရာနည်းနည်းတော့ကောင်းတယ်။အရွယ်စားက 2 cm ပဲရှိသေးတယ်။ဘာမှလုပ်စရာမလိုသေးဘူး။ 2.5 cm ဖြစ်ပြီဆိုရင်ကျွန်တော်အဲ့နေရာလေးကိုသွားပြီးအသားစားယူရတော့။ Direct 4ဖြစ်သွားတာနဲ့အရွယ်အလုံးရဲ့အရွယ်စားက 1.5 cm နဲ့အထက်ရောက်သွားပြီဆိုရင်အသားစားယူရတော့။ Direct 5ဆိုရင် 1 cm နဲ့အထက်ရောက်တာနဲ့အသားစားယူရတော့။အဲ့တော့ drop အဲ့ဒါမျိုးဘာပါသေးလဲဆိုတော့ဟုတ်တယ် direct 2စောင့်ကြည့်လို့ရတယ်နောက်ပြန်မကြည့်လည်းရတယ် direct 3ဆိုရင်အလုံးရွယ်စားက 1.5 cm အထက်ဆိုရင်ကျွန်တော်6လတဲ့ချိန်တမို့တင်းနေတဲ့ချိန်ပြန် assessment ပြန်လုပ်နေပြန်ဆန်းစစ်ရဒီလုံးကိုပြန်ပြန် ultrasound ပြန်ရိုက်နေရပြန်စောင့်ကြည့်နေရ direct 4ဖြစ်သွားပြီဆိုတော့ ਨੇ 1 cm နဲ့အထက်ဆိုရင်ကျွန်တော်ကစောင့်ကြည့်ရအောင်ပါ6လတခါတင်းနေတခါလောက်အောင်ပါ direct 5ဆိုရင်5 cm အထက်ရောက်တာနဲ့ကျွန်တော်ကစောင့်ကြည့်ရတော့မှာအဲ့တော့ကျွန်တော်ကဒီကသူတို့ကထွက်လာပြီအာတဆောင်း report တွေထွက်လာပြီအလုံးကလည်းတန်ကြားရှိစရာတွေ့နေပြီအသားစားလည်းယူရတော့မယ်ကျွန်တော်ယူပြီးဗာနဲ့ယူမှလည်းအသားစားဆိုရင်အဲ့တော့ဒီဟိုတော့ကတော့အလုံးလေးကိုလည်းလေးလေးနဲ့ကင်နေအလေးနဲ့ယူလိုက်တယ်အဲ့ထက်ဆိုင်အာတဆောင်းကိုက်တဲ့ FNC ကပူကောင်းဘာလို့လဲဆိုတော့အာတဆောင်းနဲ့ကြည့်လိုက်လို့ရှိရင်ကိုယူသွားလိုက်တဲ့အဲ့ရဲ့ထိပ်ဖျားကတန်ရရှိစရာနေရာကိုရောက်လာမရောက်ဘူးလားဆိုတာကိုမြင်နေရတယ်။အ
အဲ့ပို့ပြီးတော့တက်ကြတယ်။အော်ဘယ်လိုယူလဲဆိုတာလေးကိုဒါနမူနာလေးပေါ့။ Love approach since it's safer for the patient and reassures the physician that they have sampled the nodule in the area of concern. If the needle is not visualized when performing the အဲ့မြင်ရရင်ကျွန်တော်ဒီမှာအလုံးရှိနေတာမရောက်တော့ဘူး။အော်ယူတော့ယူတယ်နေရာလွဲနေအဖြေလေးလွဲမှာ။အကလေးအဲ့အကလေးကလူကျင်တဲ့နေရာကိုတိတိကျကျရောက်မှအဖြေရလဲမှာ။အဲ့တော့အသားစားယူလေယူလေအားစားမပါဘူးဆိုရင်လွဲနိုင်သေးတယ်။အဲ့တော့ကျွန်တော်တို့ကအဲ့အလုံးလေးကိုအသားစားယူလိုက်ပြီ။ယူပြီးလို့ရှိရင်ကျွန်တော်တို့ကဘာပို့လိုက်လဲဆိုတော့ခုနကပြောတဲ့အသားစားယူတာက office မှာ in office မှာလုပ်လို့ရတယ်။လာပြိုင်နဲ့တခါကြီးလုပ်လို့ရတဲ့ဟာမျိုးအားစားရှိမယ်ဆိုရင်ကျွန်တော်တို့ကဒီပုံမှန်ဆိုရင်ထုံစည်းမတုံးများစုမတုံးตรงนี้ส่วนเอลิทจะทุบอีตรงนี้ตรงนี้ทุบอ่ะดาเลทุบอ่ะแล้วเอลิทจะไปทุบไล่ดาทีมาซิทุบเอลิทเว 25 gauge 23 gauge เอาเหล่านี้เนี่ยต้องจ่ายสรุปตะเฉ็ดตะเฉ็ดไปต้องมาสรุปเนเน่တော့เนเน่ดิโอซิกเนเน่တော့ตะเฉ็ดนะอ่ะแล้วอภิทุยโหควกแกเนี่ยဝင်มีอยู่ย้ายหาမျိုးเลยไม่เข้าอูดาดาอยู่เลยสรุปแล้วย้ายละไอ้อภินี้ดูย้ายละเราดีเซลส์นี้ดูเราพันญาลีนี้พอตีนย้ายเนี่ยพันญาอุทุเนี่ยอเนซงเนี่ยเนี่ยพยาพอตีนตีนไปรู้สิအခု air drying လို့ခေါ်တယ်လေးနဲ့6အောင်ခတ်ထားလိုက်တယ်နောက်ခုကြ echo office ပေါ့ 100% echo ဟိုနဲ့ထည့်ပြီးတော့ fix လုပ်လိုက်တယ်အဲ့ဒါကုလုံးပြီးကျွန်တော်တက်ခွက်ကန်ပို့လိုက်တယ်အဲ့တော့တစင်ချင်းမှာရေးကြည့်တယ်ကျွန်တော်နဲ့တွဲလုပ်နေတဲ့သူကတစင်ချင်းမှာရေးကြည့်တယ်အဲ့တော့ ultrasound ရတဲ့သူကလည်းရေးကြည့်တယ်သူမှရင်ကျွန်တော်တို့မှာအဲ့တော့ကျွန်တော်ကဒီလိုပဲတက်ခွက်ကန်ပို့တဲ့ခါကျတော့ကိုစိတ်ချတဲ့သူပို့သူတို့မှရင်ကျွန်တော်ထပ်မအောင်ပါအဲ့တော့သူတို့မှန်မှကျွန်တော်လည်းမှန်ပါအဲ့တော့ကျွန်တော်ကကိုယ်လည်းလက်လုပ်တဲ့သူကိုယူရေးတယ်။ဘယ်ဟာယုံကလည်းပေါ့နော်။